မန္တလေးကတော့မန္တလေးပါပဲစိုင်းမိုင်နဲ့အရင်အားပေးကြပါတော့နော်ဘုံဘွေးကြီးမှလည်းအားပေးကြတယ်နှောင်းနှောင်းဒီနေ့လူတွေအများကြီးလာမယ်ဆိုအဲ့အတွက်လည်းကျေးဇူးတင်ပါတယ်လို့အရင်ဖီတိဖြစ်တယ်ပေါ့နော်ပြီးတော့ကိုတယောက်တည်းဆိုအဲ့လိုလုံနိုင်မှာမဟုတ်ဘူးဒါဥတော်လည်းကျေးဇူးတင်ပါတယ်လို့ခုလိုနေလာပြီးတော့လူပေးရတဲ့ဟုတ်ဥတော်ရဲ့ခဲခဲနေတဲ့ရက်ွက်လေးကိုဒီလိုကိုတိုင်းကိုကြလာပြီးမျက်ဝေပေးတဲ့အတွက်ဥတော်ပို့ပြီးတော့ဝမ်းနဲ့သာလည်းကြည်လဲကြည်နူပါတယ်နောက်နောက်လည်းဒီလိုမျိုးပေါ့နော်ကလေးနဲ့ပေါ့နော်စစ်စစ်မပြတ်မြေလူတန်းနိုင်ပြသလိုလေထူတော်ပါတယ ali ma bo no alu alu lou bo wa asa re ywe che shi ya bo adika di momo e atwa bo no column shi ka le pi twa chei ma ko ye pritet ti o le alu myo alu tuku lou pi chin na bo no ai twa cha ma lu da man li ma le alu kaisa ne ya win ne ma ta kha le lu phet twa u zo ara bdu ye lo ara ma shi ba au di ya no u zo ara ne ne le di ya ri u bo bdu ba tu ara tait do ma ti ba au di be u zo yi lu lu le be ti mi man le ma da ma mo lu ညဝေချင်ပါရပါတယ်သမီးဥဆောင်လည်းအတူပါဝင်ပါဘလို့ပဲပါဝင်ပါဝင်လောဘဒါနအဖြစ်လည်းပါဝင်လို့ရပါတယ်ဘလို့ပဲသမီးကိုယ်တိုင်လိုက်ချင်တယ်ကြီးညိုချင်တယ်တရားတရားပွားချင်တယ်ဆိုလို့ချင်းသမီးလိုက်ခဲ့လို့ရပါတယ်ဆိုပြီးတော့ဥဆောင်ပေါ့သူ့ကို reply ပြန်ပေးတာပါပဲတန်ပေါက်ပြေးပါရဲ့ညဝေလေးကိုဥဆောင်သမီးကိုဥဆောင်ဒါနဒါနဖြစ်စက်သားပါဘယ်လဲကွက်လာမရှိဆိုင်တယ်ဆိုင်တယ်ဆိုင်တာလေးဟုတ်ဆိုင်ပါတယ်အရှိတခေါက်ထရပါတော့ Facebook ပေါ်မှာအမြဲတွေ့နေရပါတော့ဥစ္စာအလိုဟင်းနေချက်ပြီးလူတာတွေ့အရင်သဘောကျအဲ့လိုလာပြီးတော့ပေါင်းပြီးလှူချင်တာဒါပေမဲ့အဲ့လိုအချိန်မရတဲ့ခါကျတော့ဒီတခေါက်လည်းအဲ့လိုအလုံးရှိရဲဒါပေမဲ့ဒီနေတော့အချိန်ရတဲ့ခါကျတော့ချင်းချင်းမဲလေးရောက်ရောက်ချင်းပေါ်တော့တခါပြေးပြီးတော့လာလှူမယ်ဆိုပြီးတော့တခါတန်းချိန်ပြီးတော့အဲ့လိုလှူဖြစ်သွားပါဟုတ်ကဲ့ပါဒီကကြတာဗာကျေးပါလေပေါ့ဟုတ်ဒီနေ့ကကြတော့ကစက်သားတံပေါက်ပေါ့နော်ဟုတ်အဲတံပေါက်ကြတော့လူမျိုးမျိုးလေးအကုန်လုံးစားလို့ရတယ်လीပြီးတော့အကုန်လုံးလည်းကြိုက်ကြတယ်အားကြောင့်မလို့တံပေါက်အဲ့လိုကြီးပူကြီးလိုက်တာဟုတ်အဒီကွက်လက်မရှိကကြတော့ဗောနော်ဟိုညီမဟိုမရိုက်တာလဲအရှိမှဆိုရင်နှစ်နှစ်လောက်ချားသွားတာဗောနော်အရှိဇလန်တွေနှစ်နှစ်လောက်ချားသွားလဲပါတယ်နောက်ပြီးတော့ဟိုကိုလဲဟိုဒီဟိုဗောကာရိုက်တာလဲအရန်ကိုသဘောကျတဲ့ကာရိုက်တာလဲဖြစ်တယ်ဗောနော်အဲ့တော့တော်တော်ကြီးလဲအားထည့်တာကြိုက်လဲကြိုက်တယ်ဗောနော်ကိုရိုက်ခဲ့တော့ကအဲပြီးတော့တငယ်ချင်းတွေကလဲအလိုအချင်းချင်းလဲအားပေးကြတယ်နောက်ပရိသတ်တွေလဲအရန်ပို့ပြီးတော့များလာတယ်ဗောနော်အဲ့တော့လဲဝမ်းသာပါတယ်ဟုတ်ဟုတ်မလဲတော့တမီးရဲ့အာမြင်မှုကြောင့်ပေါ့နော်အလုပ်လေးတွေကရာဘုံမှာရှိတယ်လို့မန္တလေးကကိုင်းရင်တွေကလည်းအရန်ဟိုပဲဟိုတမီးလေးကိုဟိုဘယ်လိုကအလုပ်တွေပေးကြတာပေါ့နော်အဲ့လိုအလုပ်တွေပေးတဲ့အတွက်ကြောင့်မလို့မန္တလေးကအခုတို့လို့ရှိရင်ဒီရောက်ခွက်ကတို့လို့ရှိတာအိမ်ဖြတ်ခံထားတို့လို့ရှိရင်တပတ်ကျော်ပြီဆိုတော့အရန်ဟိုအခက်ခဲဖြစ်နေတဲ့ပြည်သူတွေကိုတွေ့ရတာပေါ့နော်အရန်မလို့ဟိုပြန်လဲပြီးတော့မန္တလေးကိုပြန်တုတ်ပြန်တဲ့မန္တလေးရဲ့ကျေးဇူးကိုပြန်ဆက်တဲ့အနေနဲ့အခုလိုမျိုးမန္တလေးရဲ့ပြည်သူတွေကိုပြန်ပြီးတော့တမီးရပြန်ထူထမ်းတာပေါ့နော်အရန်ဟိုပီတိအရန်ဖြစ်ရပါတယ်အားလုံးကလည်းအိမ်ကလည်းအကုန်လုံး waterfall တွေနဲ့ဟိုဖြစ်တယ်လို့နေနေတာကိုတွေ့ရတာပေါ့နော်ခလေးအများကြီးပဲလူကြီးတွေအများကြီးပဲအမှလှုပ်မဲ့ဆိုလာတန်းစီနေကြတာတွေ့တယ်လို့အရန်ကိုလေတန်းစီနေတဲ့ပိသက်ကြီးကိုကြိလိုက်တာပိသက်တမဟုတ်ပေါ့နော်ဟိုရက်ွက်သူရက်ွက်သားတွေကိုညင်ရတာလေငိုတော့ငိုရှင်စိတ်တွေနှမ်းပေါက်သွားတယ်လားအရန်လည်းပျော်တယ်တို့ခေါမလဲလှက်လိုက်လဲလဲဟိုလေစိုက်မိုင်တွေကအားပေးတယ်အခုမမွေးရင်မှလည်းရာအားပေးတယ်ပေါ့နော်ဒါပေမဲ့ပိသက်ကဒီခါရဲ့အဆုံးကိုမကြည့်လိုက်ရဘူးတဲ့ဘာကြောင့်လဲဆိုတော့အိမ်နေပြက်ခါလိုက်ရတာကြတော့သူတီးကလေးပါလိမ့်မယ်ခုနေရထားတင်ရထားတဲ့တော်မီးလည်းမရတော့ဘူးလေအားကြောင့်မို့သူအဆုံးမသိလိုက်ရဘူးတဲ့ကျမကပြောတယ်ဟဲ့ညာဝရညာဝရလေဒီကနေ့ကတော့ဒီအားပေါ့ခက်ခဲရက်ခွက်ကြီးကြီးတယ်ကြီးတယ်ဒီရက်ခွက်ကြီးဒီကနေ့မြောက်ဝင်မဲ့ရက်ခွက်ကြီးဆိုလို့ရှိရင်အနီးနာအနီးနာကအလားတူအလားတူခက်ခဲနေတဲ့ရက်ခွက်တွေများတယ်ပေါ့နော်ဥစားဒီရက်ခွက်ကိုပြောက်ဝင်တယ်ဆိုလို့ရှိရင်အနီးနာအလားတူခက်ခဲနေတဲ့ရက်ခွက်တွေကြားတဲ့အခါမှာသူတို့ပြေးလာကြပါတယ်အဲ့တော့ကကြတရက်ခွက်ကိုဝေတော်ညာလဲပဲဟိုအနည်းဆုံးကတော့၂ရက်ခွက်၃ရက်ခွက်ဖြစ်သွားတာပေါ့နော်ဒီကနေ့ဆိုလို့ရှိရင်
ဟိုပေါ့ကလေးငယ်တွေအာဟာရအရန်လိုအပ်တဲ့အတွက်ပေါ့ဥပ္ပောဟိုပေါ့ဒီကလေးမန္တလေးကီမတင်ဝဲရဲစက်သားတံပေါင်းနဲ့ဥပ္ပောသူမြောက်ဝေဒီရက်ွက်ကိုမြောက်ဝေပြရမယ်ဟိုခက်ခဲတဲ့ကလေးတွေအတွက်ဆိုတာဓမ္မောက်ဆိုတာနတ်တုတ်တာပေါ့နော်ဘာလဲဆိုတာမသိကြပါဘူးတကယ်တော့စက်သားတံပေါင်းဆိုတာထီထုံနှံသုံးအစားအစာမဟုတ်ပါဘူးဥစ္စာတို့ပြည်သူတွေကြားပေါက်ွားလာတဲ့တော့ကျွန်တော်ကစီဦးထွက်ပတ်နဲ့ဖောက်တဲ့ထမင်းတစ်မျိုးပါပဲစက်သားနဲ့တွေ့စားတဲ့ထမင်းတစ်မျိုးပါအစမ်းကြီးမဟုတ်ပါဘူးဒါပေမဲ့ခက်ခဲနေတဲ့ကလေးတွေအတွက်ကတော့ဓမ္မောက်ဆိုတာအိမ်မက်တစ်ခုလိုပါပဲအဲ့အတွက်ဥစ္စာသူ့တဲ့သူ့တဲ့ကောင်းတာကောင်းတာတွေဘူးပဲမျှဝေခြင်းနဲ့စိတ်ဆန္ဒပဲဖြစ်တယ်ပေါ့နော်အဲ့အဲ့လိုလေးတွေပါပဲကျော်ဘာဘာဥတော်တရက်ခွက်ကိုအနေဆုံးမျှဝေပေးမယ်ဆိုလို့ရှိရင်အမြဲတမ်းပုံမှန်တမစင်အရတော့နေ့စဉ်မျှဝေပေးတာတော့250နဲ့300ကျပါပဲဒီကနေ့တော့နည်းနည်းလေးပိုလုတ်သွားမိတယ်ပေါ့နော်ရက်ခွက်ကလည်းကြီးတဲ့ခါကျတော့ဟုတ်ကဲ့မန္တလေးကတော့မန္တလေးပါပဲဆိုင်းမိုင်နဲ့အရန်အားပေးကြပါဘောနော်ခုမိုးရင်းမှလည်းအားပေးကြတနောက်နေ့နောက်ဒီနေ့လူတွေအများကြီးလာမယ်ဆိုအဲ့အတွက်လည်းကျေးဇူးတင်ပါတယ်လို့မန္တလေးပြည်သက်တရားဟုတ်ကဲ့ပါဒါဒါအလူပစ္စည်းကိုလည်းဖြစ်လိုက်ရတာကိုလူတိုင်းဝင်ရတဲ့ပေါ့မျိုးလေးတော့ခံစားရလဲဟုတ်အရန်ပီတိဖြစ်တယ်ပေါ့နော်ပြီးတော့ဟိုကိုတယောက်တည်းဆိုအဲ့လိုလုံနိုင်မှာမဟုတ်ဘူးဒါဥစ္စာလည်းကျေးဇူးတင်ပါတယ်လို့ခုလိုထင်တာပြီးတော့ဟိုလူပေးရတဲ့ဟုတ်ဥစ္စာကဒါပြောလို့ပါဘာဒီမန္တလေးအလူအတွက်ဒါမိစ္ဆာစကားလေးဒါတည်းရဲ့လောဟာဒါနာပေါ့နော်လောဟာဒါနာရောကိုအစုံမပါဝင်ပေးရတဲ့ဥစ္စာလည်းကျေးဇူးတင်ပါတယ်ပြဥသောရဲ့ခဲခဲနေတဲ့ရက်ွက်လေးကိုဒီလိုကိုယ်တိုင်ကိုကြလာပြီးမျှဝေပေးတဲ့အတွက်ဥသောပို့ပြီးတော့ဝမ်းနဲ့သားနဲ့ကြည်လဲကြည်နူပါတယ်။နောက်နောက်လည်းဒီလိုမျိုးပေါ့နော်ကလေးနဲ့ပေါ့နော်ဆင်ဆက်မပြတ်မြဲလူတန်းနိုင်ပြသလိုလည်းဆူတောင်းပါတယ်။ဒီလေးမမိုးလေးမမိုးရေကိုလည်းဥသောအရန်ကျေးဇူးတင်ပါတယ်။ဟုတ်ကဲ့ဥသောလည်းကျေးဇူးတင်ပါတယ်။ဟုတ်ကဲ့ပါဒါမန်လေးကြတော့ဒါပို့တာအတွက်ဆိုဘလို့အဖတ်တရားရှိရပြောဖြစ်မယ်။အမန်လေးကကြတော့ရောက်တိုင်းမှာဟိုအကုန်လုံးကအပ်ပြကြရပါတော့ရန်ကုန်ထဲမှာမသူမန်လေးကအပ်ပြရရန်ကျန်းနဲ့ချစ်တယ်အရန်ချစ်ကြအချစ်လက်ကြတယ်မန်လေးကအဲ့ဒါလေအရန်ကျင်းနေပါတယ်လို့မန်လေးမှတော့နေကျင်းနေပြန်ကျင်းတော့လို့ကဲကဲအဲ့ဆိုတော့မန်လေးပြည်သားလက်သက်နဲ့ဆက်ပြီးပါဦးဟုတ်ဟုတ်အားလုံးပဲကျေးဇူးတင်ပါတယ Thank you.